ကျမဝေးတိုင်းထွက်သွားပြီးတော့လင်းကားတယ်အဲ့ရှင်ထွက်လိုက်သေးလားဘယ်ကပတ်သက်ရှိလို့ငါထိုးရမှာတော့ဟာငါဘောဝဲမောင်းကြီးဆုံးလို့တရားမှမကြံတော့မင်းအောင်မထိုးလိုက်ဘူးကျမလည်းနှစ်ယောက်လို့ထည့်လိုက်မိတာအရင်ကတော့ကြည့်ရမဟုတ်ဘူးကျမလည်းရှင်ထိုးမှထည့်လိုက်တာလေရှင်ကတော့2000 3000မထိုးနေကြဘူးဆိုတော့ဇာတော့ကဝေးဆိုမှတည်းပေါက်လိုက်မိတာကျမအမှားဩငါလည်းဒီနေ့ထွက်မယ်ဘယ်ထင်မလဲဟာမင်းပဲရှစ်တလုံးပါစို့ဒီကိုလည်းလာမယ်ပြောတော့ငါလည်းခွန်တလုံးကြိုက်တာနဲ့ခွန်ရှစ်ဆိုပြီးထိုးလိုက်တာအားတော့မအောင်ခုတော့ပါသွားပြီအော်ရှင်ရတော့လေရှင်မှာပတ်စံမရှိလို့ငါတင်ရစီဒါနဲ့ရှင်ရထိုးရတာပဲမဟုတ်ဘူးလားဟာဒီဘက်ကကြွေးတော့မဆက်နိုင်ဘူးငါထက်ထဲလောက်ခံပါကောဟာဘယ်လိုကျဆက်နိုင်မလဲရှင်အသုံးကြတဲ့ဘောလုံးကတော့လောင်းနေရလေလောင်းတော့ဘယ်မှမနိုင်တဲ့ရှင်ဖိလောင်ရမဟုတ်ဘူးလားစနော်မင်းတုံးကြတယ်မဆိုင်နိုင်ကလာမပြောနဲ့ငါလက်ကရင်လေးရဲ့အောင်မယ်ရှင်းညာတော့ပါလောဆမ်းပါလောလည်းတိတ်အောင်ပါလို့အဲ့ဒါမှရှင်းတော့ကျွေးပြီးကျန်းနေပါမင်းတော့မင်းမစင်ရတော့ကွာမေသမီးပြောရဟာဘာလဲပြောသမီးပြောတာဆောက်ဖို့လေနောက်ပြီးသမီးခဏကပါနေအမေတလဲပြတော့မယ်ဟာနေနဲ့လည်းခတ်တယ်ဒီမှာနှစ်လားမတော့ရကြတယ်အကျွေးရတကူနဲ့လာတောင်းနေပါဆိုမှမိဘရောဖြစ်နေတယ်နားမလဲလားနောက်လည်းကျွန်တော်တာဝယ်မဟုတ်ဘူးလားလက်ကန်းဆိုပြီးဒီနေ့နေပါဦးနေဝေးနေအောင်ငါအမှားနားရဲဒီဘာမှမပြောရပါဘူးနောက်နေ့မှသမီးအမေငွေပြီးအဘရှိရလေးနဲ့ဝယ်ပြီးမှဟုတ်ပြီလားခတ်တော့ခတ်တယ်ကစုံရတယ်ရမယ်မူရတယ်ရမယ်ပြောင်းရတယ်ရမယ်လို့ချော်ရတယ်ရမယ်ဟဲ့အမဝေးရအောင်အားပေးပါကျွန်မစီမလာတော့ကြာပြီနော်မလာဖို့ပေါင်းမရဲ့ကျွန်မဈေးကိုဝယ်ဖြစ်တာအမရဲ့ဒီလည်းကစုံလေးဝယ်လေးမှာဟာခင်းရင်တရားပဲဖြစ်သွားရောအမရဲ့ဒီကစုံရကရှိရကိုခင်းရင်တရားတိတ်တာကိုတောင်းချရဈေးလေအေးဖျက်ဈေးရလည်းနော်မမလာတဲ့ခါမှာတော်တော်လေးတက်သွားပါလားအဲ့ဆိုမရဲ့ကျွန်မစိတ်သားရထည့်လဲတော့ကျွန်မ2ရက်စာလောက်အောင်ချက်လိုက်မယ်ငါကျမကိုလေးပါငယ်သူစင်းကြီးလေးငါတော့လည်းပို့ထည့်ပြီးတော့မှဒီကတော့လုံးနဲ့အမကြီးနေရာကိုယူလိုက်နော်အဆက်ဆက်ရအကုန်စီးတယ်လေရောက်စားရကျမကလည်းမလွယ်ဘူးတော့အေးမရရကဲဒီရွယ်ဒီကလက်ဆက်ရပဲလို့ကစုံချင်မပြောင်းပြမယောင်မယောင်ပြနေအော်ကနေလေဗျာမယောင်စမ်းကြီးလက်ဆက်ချက်ကကျွန်တော်ပါလို့ဟဲ့လိုက်ကြည့်ပြီးစမနေနဲ့အဲ့ဒါအိမ်အောင်တဲ့ကလေးနဲ့ဒုဒနာတော့ဖြစ်နေမယ်ငရဲမကြောက်အပဲမကြောက်နဲ့အေးလေဒီမှာစိတ်ထဲကကြဲအကုသို့ဖြစ်တယ်နော်လေတတိထားဘာမတိလို့လားစိတ်ထဲကမကြောက်မှဘူးအရင်ကတို့မိသားစုကအစင်ပြေလောက်လာတော့နောက်လာပြီးလင်မယားနှစ်ယောက်လောက်ကြောင်းစားရလောက်ပတ်သက်ဒီခိုးတဲ့ဒီတဲ့ချေးပြီးအခုအကျွေးမဆက်နိုင်ဘူးကြားရလေဟုတ်လားကျွန်တော်ပါလေဟဲ့ဒါလည်းဒီနေ့ခါလေးလုံးကောက်တယ်ငါတော့ခွန်ချက်ကိုခွန်တော့မစိတ်ကြီးထားလေအဲ့ဆိုရင်လုံးထိုးချင်ပြီးစိတ်တရားဟဲ့အေးလာတော့လည်းမဘာလဲမဟဲ့ဆောင်းကျိုးအရှင်တို့ဒါကိုကေမောင်မခင်မီတို့အိမ်လာဗျကိုကေမောင်မခင်မီတို့အိမ်ရှိခဏထွက်တော့အောင်ခင်ဗျဟုတ်ကဲ့လာပြီဟိုရက်ကွက်သူကြီးလို့လားဟိုဒါကိစ္စရှိလို့လဲရှင်ခင်ဗျားတို့ပြည်မရနေရောက်ပေါ်ဝယ်လဲသုံးစားမှုလောင်းစားမှုဝေကျေးလိမ်လည်မှုတွေနဲ့တိုင်ချက်ဖွင့်ထားတယ်။ကြာရှင်ခင်ဗျားတို့ပြည်မရကျွန်တော်နဲ့ခဏလိုက်ခဲ့ပါဦးသမီးလေးဖေမကြခင်ပြန်လာခဲ့ပြီနော်အဖေမင်းလေးကိုဖေဆောက်ရှောက်ထားပေးပါနော်အဖေမမင်းတို့အတန်းတန်းပြောထားရင်လည်းကွာကဲခုတော့ဖြစ်ပြီမဟုတ်လားမကြခင်ပြန်လာပါမင်းလေးရဲ့ပြန်လာမှာပါတကယ်ချင်းနေပါတော့ကြောင်းမတက်တာလေဘာကြောင်းမတက်တော့ဘူးကြောင်းထွက်လိုက်ပြီဒီလိုသမီးကိုတို့အဖေနဲ့တူတာဟဲ့တကယ်ချင်းနေပါ
တော့ကျောင်းမတက်တာလဲငါကျောင်းမတက်တော့ဘူးကျောင်းထွက်လိုက်ပြီ ဒီလိုသမီးရဲ့ဒီလိုအပြင်နဲ့သမီးကလောင်စားနဲ့လောဘနောက်လိုက်တော့တရားဥပဒေရဲ့အပြည့်ပေးခြင်းခံရတယ်လို့ဟိုလေမိမိရဲ့ကျောင်းကိစ္စတွေလမ်းညွှန်လို့စိတ်ကောင်းကြပဲကျောင်းထွက်လိုက်ရတယ်ပြောတယ် ဖြစ်မှဖြစ်ရလေစင်မကောင်းလိုက်တာရှင် ဒါဆိုနေငါနဲ့ဓမ္မစကူတော့လိုက်တက်လို့ရတာပဲတက်မလားတကယ်ချင်း ။အော်ဟုတ်တာပဲဓမ္မစကူကဓမ္မမှာတနေ့ကနေဓမ္မနဲ့ပဲတက်ရတာ။ကုန်ကြလည်းရှိတာမဟုတ်ဘူး။ကလေးလည်းဘာသာရေးအသိဓမ္မအသိတိုးပြီးပို့ပြီးဒီကျလိမ္မာလာတာပေါ့ရှင် တက်မလားတကယ်ချင်းအေးတက်မယ်လေ ။ဆရာဒီတင်ငန်းစာကလေးဆရာ ဟုတ်တယ်ဆရာမဒီတင်ငန်းစာအရေးကြီးလို့ကျွန်တော်လည်းတေချာကြည့်ထားပါတယ် ဓမ္မစကူဆရာရှိလား။ဆရာဆရာမတွေ့ရတယ်အတော်ပဲ ဟုတ်ကဲ့ပြောပါခင်ဗျာ ။ဘာဖြစ်လို့လဲရှင်။ဒီမှာလေးကျမတော့ဂရိဂရိရဲ့ကျောင်းလူတွေကလှုပ်လို့လိုက်လို့ဟိုပြီးအိမ်မြန်လာလို့လာပြောတာ။နေရလဲတစ်ခါလေးပြန်လုပ်ခဲ့ရမလို့တက်စိတ်ကြီးငိုးတာပေါ့။ပြန်လုပ်ခဲ့လို့အဲ့လိုကြီးတော့မပြောပါနဲ့အမရဲ့ကလေးချင်းချင်းရံမှုတက်တော်မှာပေါ့။ပြီးတော့ပြဿနာတရားကပိုကြီးတော့မှာပေါ့အမရဲ့ ကလေးတရားနာတရားမဖြစ်လို့တော်သေးတာပေါ့ တရားအနာတရားမဖြစ်ပေမဲ့နားလို့မလို့ငိုးပြီးနေတာပါနေမှာပေါ့ဆရာရဲ့။ဘာနဲ့လုံးလိုက်မှမသိတာ။ကျမတောင်ကြည့်မကြိုက်ဘူး။ မိဘရဲ့လိုလိုက်လုံးပြီးဖူးမှုထားရင်လည်းကလေးရဒီလိုဖြစ်တတ်ပါတယ်တောက်ဘယ်လိုလိုက်တာလဲ တမီးလိုက်တာပါဆရာ တမီးက မမသိရဒီမကြိုက်ဘူး မိဘရဲ့လိုလိုက်လုံးပြီးဖူးမှုထားရင်လည်းကလေးရဒီလိုဖြစ်တတ်ပါတယ်တောက်ဘယ်လိုလိုက်တာလဲ တမီးလိုက်တာပါဆရာ တမီးကဘာလို့လိုက်တာလဲဘာလို့လိုက်တာလဲတမီးက တမီးကိုခဏခဏလိုက်စားနေလို့လက်နဲ့ရလိုက်တာဆရာ လိုက်စာရုံနဲ့လက်မပါရဘူးတမီးလေးရဲ့အဲ့လိုမလုပ်ရဘူးလေသူ့ကိုပြောလို့မရရင်ဆရာတို့ဆရာမတို့လာပြောရတယ်လေမှတ်ထားနော်တားလေးကလည်းငိုပြီးအိမ်ပြန်တန်ရဘူးလေဒီကဆရာမတွေကိုလာပြောရတယ်ဟုတ်ပြီလားတမီးလေးကလည်းနောက်ဘယ်တော့မှလက်မပါရဘူးနော်လက်ပါရလဲမိဘတွေကတစ်စိတ်ရှိလက်ပါတဲ့တူလို့ထုတ်လို့ညီမှာပေါ့တာသမီးကိုလည်းဘယ်လိုစမထားမှမသိရကျမကလည်းဓမ္မစကူကိုစိတ်ချယုံကြည်လို့ကလေးရင်ကျေးလိမ့်မှလားမလားဆိုပြီးတော့ထားတာ ဟုတ်ပြပါအမတာသမီးတွေမိဘနေရာခံစားရတယ်ကျွန်တော်ကိုချင်းစာနားလေပါဒါနဲ့ကျွန်တော်တခုတော့ရှင်းပြချင်ပါမိဘတွေမဆုံးမတဲ့လို့မိဘတွေမလိမ္မာလို့တာသမီးဆိုရလည်းရှိတယ်အခါတလေမှာမိဘတွေကအလုံးတိုင်းမှာကြီးပြလို့ရှိရင်ဆိုရကြပါဒီကိစ္စကလေးချင်းပုံမှန်ဖြစ်တတ်တဲ့သဘောပါဆိုရဲဆိုရင်ကောင်းကြီးရောက်ကနေသူတို့လေးကိုအပြစ်ပြောမှဆိုငေါ့တင်ပါခံစားချက်မပါတဲ့တုံနေဆုံးမမြင်နေကလေးတွေတုံနေဆုံးမတဲ့ကိုအရေးကြီးပါတယ် ဟုတ်တော့ဟုတ်ပါရဲ့ဆရာရဲ့နောက်ပြီးဓမ္မစကူဆိုတာတလားမှာ4ရက်တစ်ပတ်မှာ1ရက်တစ်ရက်မှာ1မိနစ်1မိနစ်မှာ3နာရီလောက်ပဲတင်ဆုံးမှတင်ပြရတာပါတစ်ပတ်မှာ6ရက်ခွဲရမိဘတွေအုပ်ထိပ်တွေနဲ့အနည်းဆက်ဆုံးနေရတာပါဒီတော့မိဘတွေရဲ့ပြုမှုပြောဆိုနေထိုင်ပုံတွေကတာသမီတွေအပေါ်ပုံရိပ်ထင်ရစေပါရဲ့ အဲ့တော့ကျွန်တော်တို့ကပဲအမားမိဘတွေပြန်ပြီးအကူအညီတောင်းမှာပဲဗျာလက်ဦးဆရာညီထိုက်စွာဥပ္ပစီရမိနေဖာဆိုတဲ့အတိုင်းအမားမိဘတွေပဲအလေးနဲ့ပြန်အပ်ပါတယ်မိဘတွေဆိုတာနောင်နာတဲ့အတွက်အရေးကြီးတဲ့အဓိကကောင်းဆောင်နေပါပဲမိဘတွေနဲ့ကျွန်တော်တို့ပူးပေါင်းပါဝင်ပြီးလို့အမားမိဘတွေဘက်ကလည်းကျွန်တော်တို့ဆရာတွေနဲ့ပူးပေါင်းပြီးကလေးတွေအကောင်းဆုံးကြိုးစားရတာပေါ့ဗျာ ကျမတို့ဓမ္မစကူကလည်းကလေးဓမ္မအတိတို့ပြည်ကြီးချင်းလေးမှာတင် जा မှုမလေးအောင်အမြဲစူးစမ်းနေပါတယ်ဓမ္မစကူတက်လို့ကလေးရိုင်းလာမှမျိုးကတော့ဘယ်တော့မှမဖြစ်ကောင်းပါဘူးခုဒီတမီလေးရဲ့အုတ်ထိပ်နုကိုလည်းတေချာပြတ်ပြတ်ထားလိုက်ပါမယ်ရှင်ဟုတ်ကဲ့ပါဆရာနဲ့ဆရာမရဲ့ကျမကျေးဇူးလက်တင်ပါဆရာတို့ရှင်းပြတာကိုလည်းနားလည်ပါကျမအသားဆုံးနဲ့စိတ်ထိတ်ရှိတဲ့အတိုင်းပြောတတ်လို့ပါအဲ့ဒါကျမကိုခွင့်ပြုပါအောင်ရှင် ဟုတ်ကဲ့ပါခင်ဗျာ ဟုတ်ကဲ့ပါရှင်